မတဲ့ချိန်မှာထားခဲ့ခံလိုက်ရတယ်ဟိုဒါမဲ့ဟိုဘယ်လိုပြောမလဲဟိုကိုကိုဘယ်လိုပဲထားခဲ့ဖြစ်ပြန်လာမလားလို့တော့မျောလင့်နေတာပေါ့နော်ဟိုစောင့်နေစောင့်နေတယ်ပေါ့အဲ့ဒီပုံစံလေးနဲ့တယောက်ထဲကြံခဲ့တာပေါ့ဟုတ်ကဲ့ပါဗျာဒါမဲ့ဇလန်းထဲမှာပြန်မလာပါဘူးဟာလုံးဝပြန်မလာလုံးဝကြည်ကြည်ကြံခဲ့တာတဲ့ချင်းလေးနာမည်ကတော့အဲထားခဲ့သူလို့ဟိုနာမည်လေးပေးထားပါတယ်တချင်းចောင်းလေးကတော့ဟိုပါပေါ့အာဘယ်လိုပြောမလဲဆိုတော့ကျန်ရစ်ပေါ့ဟိုကဟိုကိုအရန်နဲ့ချစ်တဲ့သူပေါ့ဟိုအရန်နဲ့လည်းမျောလင့်ထားတယ်ဟိုကိုဘွားတစ်ခုလုံးတွဲဟိုကိုမျောလင့်ထားတဲ့သူကဟိုမထင်မှတ်တဲ့ချိန်မှာဟိုထားွားတဲ့ချိန်ထားွားတဲ့ချိန်ပါတော့နော်အဲ့ဒီဇာတ်လမ်းလေးပေါ့ဆိုပြီးတော့ကျန်ခဲ့တာပေါ့ဟုတ်ကဲ့ပါဗျာအဓိကတာတေးရည်ရဲ့စစ်ကူလေးပေါ့အဲနောက်တော့ခုချိန်လေးမှာလည်းအမျိုးပေါ့နော်လော်လော်ဆွဆွေးလေးတွေကလည်းဟိုဖြစ်နေကြတာဆိုတော့လေနော်အဲအဲ့ဒီချိန်မှာဒီလိုတချင်လေးကိုတေးရည်ကဟိုဖန်တီးပေးထားတာပါဗျာအရှိမှတော့ကျွန်တော်နှစ်ပုတ်တော့ MTV တော့ရိုက်ထားပြီပေါ့ဒါတော့ story ရတော့ထိတ်ဆုံးပါခင်ဗျဟုတ်ဟုတ်ကဲ့ပါဗျာအော်ဟုတ်ဟိုပါဟိုချူလေးခါကြတော့လက်ရှိမှာလည်းဟိုဒါပါနော်ဟိုပရိတ်သတ်တွေလည်းခြိုက်တဲ့သူတွေလည်းများတယ်တရုတ်ဆောင်တာလေးတွေလည်းအရင်ကောင်းတယ်ပေါ့ဟုတ်ဟုတ်အဲ့ဒါလေးနဲ့ပဲဟိုဂျိုးနဲ့တိုင်ပြီးတော့ဟိုချူလေးနဲ့ဟိုရိုက်ဖြစ်သွားတာပါဟုတ်ဟိုကျိုးဆိုးခါကြတော့လည်းဟိုပါဟိုအဓိကတော့ဒီဟာလေးကိုရိုက်ဖြစ်အောင်တော့ဆဆရစီစပြီးတော့ဂျိုးကစီစစ်ပေးတာပေါ့ဆိုတော့လည်းဟိုကိုကျိုးဆိုးလို့ပြောတော့ခါကြတော့ရှင်လည်းဟို support လက်ဝိုင်းလို့ support လုပ်ပေးကြတာပေါ့ဟုတ်ကဲ့ပါဗျာဇလန်တော့ခုနပြောသူမျိုးပဲတချင်းအကြောင်းအရာလေးကမထင်မှတ်တဲ့ချိန်မှာထားခဲ့ခံလိုက်ရတယ်ဟိုဒါမဲ့ဟိုဘယ်လိုပြောမလဲဟိုကိုကိုဘယ်လိုပဲထားခဲ့ဖြစ်ပြန်လာမလားလို့တော့မျောလင့်နေတာပေါ့နော်ဟိုစောင့်နေစောင့်နေတယ်ပေါ့အဲ့ဒီပုံစံလေးနဲ့တယောက်ထဲကြံခဲ့တာပေါ့ဟုတ်ကဲ့ပါဗျာဒါမဲ့ဇလန်ထဲမှာပြန်မလာပါဘူးဟာလုံးဝပြန်မလာလုံးဝကြည်ကြည်ကြံခဲ့တာဟုတ်တယ်တချင်းလေးကဘာဟုတ်ပါ့ဗျာအမအမရှိရနော်အဲချင်းကပေါ့တချင်းလေးပဲနားထောင်တော့အကူကတိုင်းရင်းသားလားမသိဘူးလို့ပြောလေးလို့ရှမ်းလားဆိုမဟုတ်ဘူးလေကြရာဟုတ်တယ်လွယ်ကောပါဗျာလွယ်ကောပါဟုတ်ဟုတ်အဲ့ဒါလေးအဲ့လိုနားထောင်ရင်တော့ဟိုတိုင်းရင်းသူတိုင်းရင်းသားကြီးစုံနေရဆိုတော့လုံးဝတိတာတယ်ဟိုဂျူးလေးလည်းမနေရမှာလေနားထောင်ပြတာအမြန်လမ်းနဲ့ပြန်လာရင်းနဲ့ချင်းပုံချင်းပုံဆိုတော့အဲ့ချင်းကတော့နားထောင်လိုက်တော့ဩလို့တိုင်းရင်းတိုင်းသားအတန်လို့ဆိုပြီးပေါ့တချင်းလေးပေါ့အတန်ကချိုးတယ်ဟောပေါ့တချင်းနဲ့လည်းလိုက်တယ်ပေါ့အတန်ချိုးချိုးပါပဲဟုတ်စကားပြောရတယ်တော့မတူဘူးအဲရိုက်ရဆိုရင်လာခဲ့လိုက်တာမျိုးပါပဲတကယ်ချင်းရတယ်ပေါ့ဖြစ်တော့ကျွန်တော်ဒီမှာလာပြီးတော့အားဖြည့်ပေးတာပါတချင်းကလေပို့ကခတ်နေတာချူလေးလည်းတောင်းတာလေပို့တယ်ဖွင့်မရဘူးတော်တော်ဖွင့်မရဘူးအဲ့လိုဖြစ်နေတာအဲ့နဲ့လေဒီတချင်းကပေါ့ဒါလိုင်းပေါ်မှာများပေါ့ဒီတိုင်းပဲရိုးရိုးပေါ့နော်ဟိုအော်ရီယိုများရှိလားဆိုရှာတော့လေမတွေ့ဘူးဟုတ်မတွေ့ဘူးအဲ့လိုဖြစ်နေတာအဲ့ဒါမနေရအဲ့ဒီအမြန်လမ်းကြမှာနားထောင်ရတာအဲ့တော်တော်ကြစ်တိုက်ပြီးတောင်းတာပေါ့နော်မရမခတောင်းတာကိုဘလို့စိတ်ကူးပုံမဝမလဲဆိုပြီးတွေးလိုက်တာဒါပေမဲ့ဒီရောက်တော့လေဇက်ကမသိဘူးဒီရောက်မှသိတော့ဇက်ကဇက်ကအမျိုးတွေနည်းနည်းပြန်ပြောင်းလိုက်တာရှိမှာပြန်ပြောင်းမယ်လို့ပြောတာဟုတ်ပါဘူးမဆက်ပြောင်းရတယ်ဒါပေမဲ့ဇက်ကအဲ့ဒါဇက်လက်ပြန်ချိန်လိုက်တာရှိတော့အားကြမလို့ဇက်လက်မသိဘူးတာပြောပါဦးဘာဖြစ်တော့မှာလဲဟုတ်ကျွန်တော်တို့ဒီကိုယ်တော်ရောအင်ဂျင်နီယာဆိုတော့ကိုသားပေါ့ကိုတော်ဆိုတော့ဒီတစ်ထင်းနေရာလေးပါလာဟုတ်ကဲ့ပါဗျာအာဖြစ်ရမယ်တစ်ချက်တော့ဟုတ်ပါဘူးဒီရာတော့ဟိုအဓိကတော့တီးရဲစိတ်ကူးလေးပေါ့တီးရဲစိတ်ကူးလေးကသူဖိနေဖြစ်တဲ့ချိန်မှာသူဖန်တီးထားပေးတဲ့ဟာလေးပေါ့ဟုတ်ကဲ့ပါဗျာအလွန်ချင်းကြိုက်တာအလွန်ချင်းကြိုက်တာဆိုဟုတ်တယ်ဒီမျိုးချိန်မှာတော့ဟိုအလွန်ချင်းဆိုတာပေါ့နော်ဟိုဟိုအေးအေးငြိမ့်လေးတွေပဲပေါ့နော်အဲ့လိုမျိုးလေးတွေတော်တယ်နော်ဟုတ်တယ်နော်ဟုတ်လားရာဟမ်ပေါင်းွားတာလွမ်းဒီမှာလွမ်းတာဒီမှာဒီမှာပေါင်းွားတာမင်းသားကိုကိုကလည်းမင်းသားကိုမြေကကောက်ကောက်ပေါင်းလိုက်သွားတာပြန်ကုန်မလားတော့အဓိကအဲ့ဒါပဲစကားအဲ့ဒါပဲအများကြီးမျှော်လင့်ထားပါတယ်ဘာလို့ဟိုချူလေးတို့ဆိုလာတယ်တကယ်ကိုလက်ရှိပါတော့ဟိုတကယ်ကိုပေါ်ပူလာဖြစ်နေတာလေနောက်တော့ဟို follower တွေရောဟိုပရိသတ်တွေလည်းအများများတယ်လေနော်ဘာကြီးတွဲဟိုဒီနေ့ရက်ခွဲမှဆိုလည်းအများကြီးတွဲခုတ်ပေးပါတယ်ကျွန်တော်တို့ကတော့ဟိုဒါ story ရိုက်တာ first time ဆိုတော့တော်တော်ဟိုကိုမလုပ်နိုင်ပါလေဆိုလည်းဒါအဆိုးရိမ်နေပါတော့အဓိကအားနာတာပေါ့
တကယ်ဝါရင်ပြုတ်ဆောင်နေနဲ့ဟိုတွဲရတဲ့ချိန်မှာခါကြတော့လေအများကြီးတွဲခေါ်ပြီးကြပါလေဗျကျေးဇူးတင်ပါတယ်ဟုတ်တယ်ဟိုပါဗောဟိုဒီကျွန်တော်တို့ចောင်းသားစိတ်ចောင်းသားဘဝလောက်ကလေးကတစ်ချက်နေလောက်ခဲ့တယ်ချက်နေလောက်ခဲ့ပြီးတော့ဟိုဒီလိုပဲဗောဟိုចောင်းတက်နေနေပဲတက်ခလို့တက်နေနေပဲဟိုပါဟိုဘာစီလေးထွက်သွားတာဗောအကိုရီးယားသွားလိုက်တယ်ပြန်လာတော့လည်းလုံမယ်ဆိုပြီးတော့ဟိုပါဗောဖြစ်ချင်တာဖြစ်ဖြစ်တင်တာဗောနော်အဲ့တော့ဟိုစီးပွားရေးဖက်ကိုပဲဟိုတီလိုက်တော့အဓိကစီးပွားရေးကိုလုံဖြစ်သွားတာဗောအဒီချိန်လေးဟောဟောဟောโอเคပါဗျအဲဒီချိန်မှာကြာတဲ့ခဏလောက်အာဒီဖက်လေးအချိန်လေးပေးလိုက်ဦးမယ်ဆိုပြီးတော့ဟိုလှုပ်ကြည့်လိုက်ပါဗျာဟိုကျွန်တော်တင်မဲ့ဟာကလေကတေးတန်တာတော့နောက်တော့မဲလွန်လာအဲဒါပြည့်ရှိမယ်တော့ platform အကုန်လုံးကိုတော့ဟိုဟိုတော့ဆက်ပါတင်မဲ့ပေါ့နော် YouTube တွေရောပေါ့ကိုပိုင်း account တွေမှာရောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ပြောရရင်တော့အမှုပညာကို YouTube တက်လူတွေချင်းချင်းတွေ့ရတာတော့အရင်အဆင်ပြေရအရင်ကြိုက်တယ်ဘယ်အချိန်မှာပဲလှုပ်လို့ဘယ်ဘလိုပုံစံမျိုးနဲ့ပဲလှုပ်လို့ဒီအမှုပညာလေးယူမှရတာပြီးတန်ခံနိုင်ရမယ်တန်ခံနိုင်ရမယ်ဆိုတာလေဟိုတိုက်ခိုက်တန်းကြာရှုံးခြင်းတန်းစောင့်ဆိုင်ခြင်းတန်းအောင်မြင်မှုတန်းအကုန်လုံးကိုခံနိုင်မှအဲဒီလမ်းကြောင်းတစ်ခုပေါ်မှာအချိန်အကြာကြီးရပ်တည်နိုင်တာပေါ့နော်အဲ့လိုမျိုးဆိုရင်ယူတက်တဲ့သူချင်းတွေ့ရရင်ပျော်ပါတယ်အာကျွန်တော်ဒီနေ့တော့ဟိုကျွန်တော်ရဲ့ပထမထိတ်ဆုံးတစ်ပုဒ်ပေါ့ထိတ်ဆုံးတစ်ပုဒ်ဟိုတင်ဖို့ရှိတယ်ညဟိုလာမှာ9နိုင်နဲ့10နိုင်ကြာမှာတင်ဖို့လုပ်ထားပါတယ်ဗျဘတ်တော့အဲ့ဒီချင်းနံပါတ်ရအောင်ရှိနေပေးပါအာကျွန်တော်တို့နောက်လာထဲမှာပေါ့ကျွန်တော်တလားလောက်တော့ခြားမှာပေါ့ဒီနေ့တွေ့မဲ့တပုဒ်နေတော့ဒီနေ့တွေ့မဲ့တပုဒ်နေတော့တလားလောက်ခြားဖို့လုပ်ထားပါတယ်ဗျဒါဆောင်နိုင်လောက်ပေါ့အကောင်းဆုံးလည်းစူးစမ်းထားတယ်ပေါ့နော်ပြီးတော့ဟိုအကူနဲ့ကြာတော့လည်း story ကလည်းအရင်ကြီးဟို close ဖြစ်အောင်တော့သူတို့မရေးထားဘူးဘာလို့ဆိုတော့ဟိုခိုင်ခိုင်ပြေပါစိုးလို့နေတယ်เนาะဟိုခုမှစားပြီးတော့ acting လုပ်တာဆိုတော့ဇလုံးကြီးတွေ့တော့လဲ writer အကိုးတဲ့မျက်လုံးပဲကြည့်ပါတယ်ဒီလိုဆိုတော့အမတ်တရားပေါ့เนาะအဲ့တော့အများကြီးအောင်မြင်ပါစေလူချူလေးတို့တွေလည်း why be support ပေးပါမယ်တခါတော့ကဲတို့ဒီထွက်လာခဲ့ပေါ့เนาะအကိုးလည်းအားပေးပါလို့ဟုတ်ကဲ့ကိုယ်လည်းအားပေးပါလို့ကျေးဇူးပါတယ်ကျေးဇူးပါခင်ဗျာ